အားလုံးပဲမင်္ဂလာပါရှင်။ပုံပြင်ကောင်းလေးများ channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါတင်ဆက်ပေးခြင်းတဲ့ပုံပြင်လေးကတော့သတိထားကူညီပါဆိုတဲ့ပုံပြင်ဇာတ်လမ်းလေးပဲဖြစ်ပါရစေ။ဒီပုံပြင်ဇာတ်လမ်းလေးမတင်ဆက်ခင်မှာကျမတို့ရဲ့ channel လေးကိုလည်း like နဲ့ subscribe လုပ်ထားခဲ့ဖို့မေတ္တာရက်ခံပါရစေရှင်။ပုံပြင်ဇာတ်လမ်းအသစ်တင်တိုင်းသိရှိနိုင်ဖို့အတွက်လည်း notification ခေါင်းဆောင်လေးကိုနှိပ်ထားခဲ့ဖို့မမေ့ပါနဲ့နော်။ဟိုးရှိရှိတုန်းကကျွာတူရမှာလေယာကိုင်းကျောနဲ့အသက်မွေးတဲ့ဥမတ်ဆိုတဲ့လူတယောက်ရှိပါတဲ့သူ့မှာဇနီးနဲ့သားတယောက်လည်းရှိပါတယ်ဥမတ်ဟာတနာကျင်တာတက်ပြီးစိတ်ကောင်းနှလုံးကောင်းပြည့်သူတယောက်ဖြစ်လေတော့တဲ့ဦးတယောက်ဒုက္ခနဲ့ကြုံရင်ကိုယ်တိုင်ခံစားရသလိုကိုပြီးရင်ပြီးပြုစုတတ်ပါတယ်ဒါကြောင့်တရွာလုံးကချစ်ခင်ကြတာပေါ့ဥမတ်ရဲ့တနာကျင်တာတက်တဲ့စိတ်ဟာလူတွေကိုသာမကပဲခြေထောက်နာနေတဲ့တဒဝါတွေအတောင်ကျိုးနေတဲ့ငှက်တွေကိုလည်းတွေ့ရင်ဂယုတဆိုင်ပြုစုပေးတတ်ပါတဲ့ပြောက်ကင်းလာတဲ့အခါမှာတော့သွားလီယာသွားပြုံတော့ငှက်ကလေးရေတနေ့တော့မနက်ခင်းမှာတော့မိုးရသည်လည်းဖြစ်တိမ်တွေလည်းညှို့ဆိုင်ပြီးမိုးဖွဲဖွဲလေးကျနေပါတယ်မိုးလေးဖွဲဖွဲကျမှလက်ကွင်းပြင်ကြီးဟာစိမ့်ဆူနေတော့တာပေါ့ဥမတ်ဟာလက်ကသိန်းရိုးတိုင်းအိမ်ရှိရာကိုထမင်းစားပြန်လာခဲ့ပါတယ်အိမ်ကပြန်လန်းတဲ့ချောက်လက်ကသိန်းရိုးပေးမှပေါက်နေတဲ့မိုးနဲ့တို့ဖားကပောင်ပင်လေးတွေကိုတွူးစရာလုပ်ဖို့ခုနေပြန်ပါတယ်မပီးရည်နဲ့တို့စားလိုက်သူကတော့မြိန်လိုက်မယ်ထမင်းအဲ့ဒီချိန်မှာပဲနတ်မောင်ရှည်လျားတဲ့မွေးတကောင်ကိုဥမတ်ကတွေးလိုက်ရပါတယ်မွေးတကောင်ပါလားတတဝါရီကိုတနာငဲ့ညာတက်တဲ့စိတ်အရင်ခံရှိတဲ့ဥမတ်ဟာကြောက်စိတ်ဖြစ်သွားပြီမဲ့မွေးကိုတည်တည်ချာချာကြည့်လိုက်ပါတယ်မွေးကလှုပ်ရှားမှုမရှိစင်စင်ကြီးငြိမ်လျက်ရှိပါတယ်အဲ့ဒါနဲ့ပဲဥမတ်ဟာမွေးကိုလက်မျိုးကနေကိုင်းပြီးဆွဲယူကြည့်လိုက်ပါတယ်မွေကမလုံမရှက်နဲ့လက်ထဲမှာပါလာပါတယ်အင်းတယောက်ယောက်ရိုက်သက်သွားတာပဲဖြစ်ရမယ်တေချာအောင်ထက်ကြည့်လိုက်တဲ့အခါမှာတော့အင်းတေတော့မတည်သေးဘူးဟာမိုးရေထဲမှာတွေးခဲ့ပြီးတောက်နေတာဖြစ်ရမယ်သူ့ရဲ့တနာတက်တဲ့စိတ်ကြောင့်မွေကိုသူ့ရဲ့ကပိုက်ထောင်ထဲထည့်ပြီးတည်ဆောင်လာခဲ့ပါတော့တယ်တနာငဲညာစိတ်နဲ့မွေဆိုးမွေကောင်မခွဲကြပဲမွေကိုသူ့ကိုငွေနဲ့တတိပြန်ရလာအောင်ကပိုက်တောင်တဲ့ဥမတ်ကထည့်ခဲ့ခြင်းဖြစ်ပါတယ်။မကြခင်မှာပဲငွေလဲအနှွေးတဲ့ကြောင့်သတိပြန်ရလာပါတယ်။ဒါကတော့ဥမတ်တယောက်ကမသိလိုက်တော့ပါဘူး။ဥမတ်ဟာသူ့သားနဲ့မိန်းမငွေကြောက်တံပန်းသိလီတော့အင်းအိမ်ကိုယူသွားလို့တော့မဖြစ်ဘူးထင်တယ်။မိန်းမနဲ့သားကလည်းကြောက်တတ်ပါပြီတဲ့။ဒါနဲ့ပဲတနည်းရရခြုံခွဲတစ်ခုမှနွေနွေထွေထွေထားခဲ့ရင်ကောင်းမှာပဲလို့ဥမတ်ကတွေးလိုက်မိပါတယ်။တနေရရမှာထားပစ်ခဲမှာဖြစ်မှာပါဒီလိုနဲ့ပဲထားဖို့နေရာရှာတော့တာပေါ့ခက်လန်းလန်းမှာတော့ခြုံရွယ်တွေပြည့်နှက်နေတဲ့တောင်ဘူးတစ်ခုကိုတွေ့ရပါတယ်အဲ့ဒီနေရာမှာပဲထားမှာပါပဲလေဆုံးဖြတ်ချက်နဲ့အတူငွေကိုထားဖို့တောင်ဘူးရှိရာကိုသွားပါတယ်နောက်သတိမမူစင်ရှင်တိုင်းထွာမှုမပြုဘဲကပိုက်တောင်ကိုဖွင့်လိုက်တဲ့အခါမှာတော့မျက်စိထဲမှာပျက်စီးလက်သလိုဝင်းကနေဖြစ်သွားပြီးမျက်လုံးတွေလည်းပြဝေလာပါတယ်။ကပိုက်ထောင်ထဲကသတိရနေတဲ့မွေးဟာဥမတ်ရဲ့လက်ကွာကြားကိုကိုက်လိုက်လိုပဲဖြစ်ပါတယ်။အာခေါင်တွေလည်းခြောက်သွေ့လာပြီးတစ်ကိုယ်လုံးနာကျင်မှုနဲ့အတူဥမတ်အသက်ရှူပါကျက်လာပါတော့တယ်။အာအသက်ရှူရခတ်လိုက်တာ။အတန်းနိုင်ဆုံးမတ်တပ်စူးစမ်းပြီးရက်ပေမဲ့ဥမတ်တရမြေပြင်ပေါ်ကိုလဲကျသွားရှာပါတော့တယ်။ဥမတ်ရဲ့ကပိုက်ထောင်ထဲကမွေးကတော့ဥမတ်ကိုတစ်ချက်ကလေးမှပြန်မကြည့်ကြီးစုရှင်မန်ဘာမှမသိတော့ပဲချောကနေခြုံရွယ်တွေကြားတိုးဝင်ပြောက်ွယ်သွားပါတော့တယ်လေကြကြံရဲခဲ့သူဥမတ်မှာတော့ဖျားဖျားအသက်ရှူချက်လိုက်တာအင်းမိွေရေနင်းနဲ့သားကိုငါတွေးခွင့်မရတော့ဘူးထင်ပါရဲ့ဟာအင်းငါရဲ့တတော်ဝါတွေကိုတနာငဲ့ညာတက်တဲ့စိတ်ဟာအခုတော့မဆူမဆန်းမစင်မကျင်လှုပ်တဲ့အတွက်ခုတော့ငါကိုဒုက္ခလှလှဖြစ်ခဲ့ရပြီမိွေရေဥမတ်ဟာတေဖို့အချိန်နီးမှနောက်ထပ်တရားတွေရနေခဲ့ပါတယ်တစ်ဖက်သားကိုတနာကျင်တာတက်ပေမဲ့တတိသားဆိုတဲ့တတဝါတွေဟာမြစ်တာတရားကိုနားမလဲမိမိရဲ့အသက်သခင်ကယ်တင်ရှင်ယေရှုရှင်ဖြစ်စေအောင်တော့အသက်ကိုရန်ရှာတတ်ပါလားဆိုတာဆင်ခြင်ပြီးဥမတ်ဟာတေဆုံးသွားပါတော့တယ်မွေဝေးကပိုက်ပိုက်ဆိုတဲ့စကားကိုကြားဖို့ကြမှာပါကိုကနေမြေတားစေတနာထားပြီးကုညီခဲ့တဲ့သူ့အသက်ကယ်ခဲ့ဘူးတဲ့သူတွေဟာဒ
တခါတခါတော့ငွေဆိုးလို့စိတ်ရိုင်းတွေဝင်လာရင်အသက်သခင်လို့မမြင်ကြီးစုရှင်အပေါ်ပြန်ပြီးရန်ရှာဒုက္ခပေးတတ်တယ်ဆိုတာဥမတ်ရဲ့အဖြစ်ကလေးကိုပမာပြုလို့သတိပြုဆင်ခြင်ကြပါစို့နော်